တန်ဆာပေ့စတဲ့သတင်းအကြောင်းအရာတခုဒါညာတော့ဒီအင်းစိန်မှာပေါ့နော်ဒီမြောင်းကျွမ်းမှုတခုဖြစ်ွားခဲ့တဲ့အကြောင်းအရာပေါ့မနီတကကတည်းကကြားခဲ့တယ်ကိုဟုတ်ကဲ့ညာတော့ဆိုလို့ရှိရင်ဒီအင်းစိန်မြို့နယ်ပေါ့နော်စော်ဘွားကြီးကုန်းရပ်ကွက်မှာမိလောင်မှုအကြောင်းနေ၆လုံးဆုံးရှုံးခဲ့တယ်ဆိုတဲ့သတင်းအကြောင်းအရာပါဒီမနီတော့ညာပိုင်းညာ၈နာရီနဲ့ပေါ့နော်35မိနစ်အချိန်ခန့်ကအင်းစိန်မြို့နယ်စော်ဘွားကြီးကုန်းရပ်ကွက်ထမ်းမင်ကုန်းအုတ်စုဒီဒဇင်လမ်းမှာရှိတဲ့အိမ်မှတ်60ကနေပြီးတော့မိလောင်ကျွမ်းမှုဒါစတင်ဖြစ်ွားခဲ့တယ်ဒီမိလောင်ကျွမ်းရတဲ့အကြောင်းရင်းကတော့ဒီသွယ်တန်းထားတဲ့ပေါ့နော်ဟောင်းနှွမ်းဆွေးမြေ့ ၄စေဝါ조တွေကနေပြီးတော့အပူလွန်ခဲ့ပြီးတော့မီးလောင်ရာကနေပြီးတော့ဒီအောက်မှာရှိတဲ့ဒမ်မော့မွေးရဘောကိုမီးကုဆက်ပြီးတော့လောင်ကျွမ်းနေတာဖြစ်တယ်ဆိုပြီးတော့သိရပါတယ်ခင်ဗျ။ဟုတ်ပါတယ်။ဒီမီးလောင်မှုကိုဆိုရင်တော့ဒါမီးတက်ကဆေလွတ်မှုအနေနဲ့က level 2သတ်မှတ်ခဲ့ပြီးတော့မီးတက်ရင်25စီ။အခုအထောက်ကူပြုတ်ရင်6စီ။ကိုယ်ကဲမှုရင်6စီ ਨੇ ဒီ6နိုင် ਈ မှာဆိုရင်မီးထိန်နိုင်ခဲ့တယ်ဆိုပြီးသိရပါတယ်။ဒီ6နိုင် ਈ 30မိနစ်အချိန်မှာဆိုရင်တော့ဒါမီးငြိမ်းတတ်နိုင်ခဲ့တဲ့အချိန်၄လည်းဖြစ်ပါတယ်။ဒီမီးလောင်မှုကြောင့်ပဲဒနီမိုးထရန်ကနေအိမ်၃လုံ ဟုတ်ရှင် RC တထပ်တိုက်တစ်လုံးနောက်ပြော်ဒီသွမိုးပြင်ကပြင်ကျင်းနှလုံးမိလောင်ခဲ့ရပြီးတော့ဆုံးရှုံးမှုတန်ဖိုးအနည်းနဲ့ဆိုလို့ရှိရင်ငွေကြက်22သိန်း6000ဆုံးရှုံးခဲ့ရဆိုပြီးတော့လဲသိရပါတယ်ရှင်ဟုတ်ပါတယ်ခုလက်ရှိမှာဆိုလို့ရှင်ဒီမိစတင်လောင်ကျွမ်းခဲ့တဲ့ပုံတော့အိမ်ပိုင်းရှင်သူ့တို့ဆိုလို့ရှင်တော့ပမင်းဆောင်ဒီ223 2016ပုံမှန်နဲ့ပုံတော့215နဲ့ဒါအမှုဝင်ရေးထားရတယ်ဆိုပြီးတော့လဲပဲမိသက်ဥစီးဌာနရဲ့တဆက်တောင်းရှိတဲ့သူတွေရပြေဆွေးချက်တွေရသိရပါတယ်ခင်ဗျဟုတ်ကဲ့ပါဒါကတော့မင်းညာဖြစ်ပွားခဲ့တဲ့အင်းစိန်မြို့နယ်စော်ဘကြီးကုန်းရပ်ကွက်မှာမိလောင်ကျွမ်း ပတ်သက်ပြီးတော့ပြည်သက်တွေကိုတင်ဆက်ပေးခဲ့တာပေါ့